คุณอาจจะรู้มีว่าอเมริกาเนี่ยจะรู้ป้อมมีตัวพยาบาลนี่รู้มีถ้ามองเห็นตัวตัวแก่เนี่ยคือตัวคู่ด้วยจนตัวคู่จะรู้พยาบาลนี่แหละมูตัวคู่จะรู้ยาเลยแบบไอ้ตัวคู่ก็ได้จ้าเลยนี่มั้ยล่ะจุ๊ยจี้ถ้าเรามาช่วยถ้าเราว่าเราช่วยดูไม่ได้สกีเดียเชียร์ถูกไหมตัวมาเนี่ยแม่เนี่ยเชียร์เออถ้าเรามาช่วยดูไม่ได้เด็กเด็กเนี่ยถ้าตาแม่เนี่ยตาเป็นลมเนี่ยเอาเนี่ยมาจะเราดูวิมิคันซาบิลูยาเลยจ้ะตีละเด็กสตอรี่เทวีมูพี่ผมมาเชียร์เลยเอาเนี่ยมันปลาตะเกียบไปเลยอาจารย์ยาเด็กเอามาฟังเนี่ยแล้วพี่ก็มีเสียงสวยไปได้อ่ะเจอรู้พูดแช่นี่อยู่ก็สวยไปได้ดิมิวสิกก็เลยตู้โกไดเอาท่าผิดได้ด้วยอสอสงตู้โกไดแม้อเวชแม้เอาท่าล่ะตะเกียงมาส่องยังนี่ไฟมาดิมาบราเธอร Yo hello everyone welcome from my day channel အားလုံးမင်္ဂလာပါကျွန်တော်တို့နိုင်နေမှာအဲဒီနေ့မှာတော့အောင်မြင့်မြတ်ရဲ့အင်းလေးတို့ခြင်းကိုရရှိသွားမှာပဲဖြစ်ပါတယ်အဲဒီတခြင်းဟာဆိုရင်ပြမဆိုရင်ထွက်ခဲ့တာတော့ဒီတစ်နှစ်တော့ရှိပြီအဲအဲ့တုန်းကထွက်ခဲ့တုန်းက limit video နဲ့ပဲကျွန်တော်ထွက်ခဲ့တာပါတော့ဒါပေမဲ့ပြီးခဲ့တဲ့နှစ်တာကမှကျွန်တော်ဒီ music video ထွက်လာတဲ့အချိန်မှာတော်တော်လေးပုံမှာ view ရတက်ဆောက်တာပေါ့နော်အဲ့မှာမှဟို10 million จ่อว่าเลยสมมุติว่าดิ10 million จ่อเลย6ตันจ่อเลยสรแล้วมันซูไฟน์เลยเนาะแล้วก็บอกมาสรอย่างดิอมเมยยะดิอินเดดูตะชิงก็เลยเป็นดิตลอดเมียๆเลยพ่นจ่าเลยป่ะเนาะตลอดเมียพ่นน่ะไปแต่ว่าหน้าเเม่มาแล้วสวยเลยพี่ดังนั้นเตชาแล้วหน้ามาถอดอ่ะดิกูแล้วดิตะชิงโอ้จ่อขะเหมียวเนี่ยดูหน้าถอดมั้ย Let's go my brother อมเมยอินเดดู Let's go to the top manโอเคดีโน reaction video တွေကိုကြည့်ရတာကြိုက်တယ်ဆိုရင်ကျွန်တော် channel နဲ့ Facebook page ကို like subscribe follow ထားမမေးပါနဲ့အဲ့တော့ဒီအချိန်ကျွန်တော်သူနားထောင်ပါမယ်โอเค sorry ဒီရတိုင်းရော sorry ပါခဏလေးပါခဏလေးပါโอเคဒီအမေရဲ့ဒီ interview တချင်ကို reaction လုပ်ဖို့အတွက်ကပြောမှဆိုအရှိမမီးတွေပြက်တယ်ပေါ့နော်အခုလေးတွေအတိုင်းခဏဆောက်အောင်แต่กูแค่ไม่ได้หรอกโอเคยาวีเลทส์โกมันบราดาออมเมียแมนโอเคสวัสดีฉันวิสงเลยเนอินลีทาดเลยงาโกไรวิพออินลุบสูดเทเยเตยองกาวเนสายเวอาปีเกบาเรอเมนยาบอปจงฤญญาจีเลยละซองเปไลเตบาลีดิมวีเดเนลันเนทีလောပယ်လေးပြာတကလူချင်းနေပါရဲ့နောက်ရောက်ဖြစ်တဲ့ခါဝဲသူလေးနဲ့တွေ့တဲ့စူတောင်းပြီးတော့သူ့ကိုကြောက်ခဲ့တယ်ဖောင်တော်ဦးဝေအောင်မြင့်ရဲ့အင်းလေးသူတချင်းရဲ့အကြောင်းအရာကသူအင်းလေးသွားတဲ့အခါမှာဒါမဲ့ဆိုသူအမှတ်တရအနေနဲ့ပေါ့နော်သူပစ္စည်းแอร์เวย์เลยป่ะเนาะไอ้ไอ้ปะชันปะซูเนี่ยแล้วพี่ก็ดีด่าเลยป่ะเนาะจนเนี่ยดีอ่ําเนี่ยปิสิโหเวย์ได้อะคาดีดีไอ้เวย์ได้ใส่เนี่ยตลอดโหมายาวยาวยาได้ใส่ป่ะเนาะไอ้ดีลักษณะปิสิโหเวย์ได้เปียงอ่ะเปียงอ่ะอ่ําเตียอะไรเนี่ยเปียงนี่อ้ายได้ไปได้ป่ะไอ้คําอธิกะပြောจริงเนี่ยอาจารย์อ่ะก็ तू อินเลตั้วได้อาจารย์มามาตุ้ยจ่องเคยได้อ่ําเตียฤนะพี่โหมาดีอินเลมาตุ้ยเคยได้ดีอินเลดูเนี่ยดูตบจ้าได้อาจารย์นี่โหปอนเนาะอธิกดีอาจารย์อย่ามายีท่าล่ะอธิกเปิ้มๆดีอาจารย์อ่ะตลอดเรื่องมาฟายเลยได้มั้ยล่ะอธิกเปิ้มๆหลูเดียวอ่ะนี่เจอขี้ถั่วได้เจอขี้ถั่วได้อาจารย์นี่โหเปิ้มๆยีท่าหลูမျိုးเว้ยเนี่ยเจอดีเดชิ้นเอาน้าท่องไล่สว่าเนี่ยดีอธิกบอกเปิ้มๆสอดีเดชิ้นเนี่ยนี่เจอบายามเลยสอปฐมาต้องย้ําแม่หมู่อนิเนี่ยสตอรี่แท้ได้หมู่ย้ายได้มั้ยเปิ้มๆสอเจอเราโหออมเมียก็นี่ပြီးတော့ကျွန်တော်တို့ရှေ့မှာနေပြီးတော့ဗျသူတွေးကြုံခဲရတဲ့အရာတခုကိုပြောပြနေလို့မျိုးပဲဒါမှမဟုတ်လည်းပဲအောင်မြင်မြတ်ကနေပြီးတော့
ဒီပုံမြင်တစ်ပုဒ်ပြောပြနေလို့ကျွန်တော်တကယ်ခံစားရလိမ့်မယ်ဗျာဒီတရားတချင်းတကယ်နားထောင်နေသူဆိုရင်တော့ဖြစ်လိမ့်မယ်တကယ်ဒီလိုမျိုးဗျာကျွန်တော်တို့ဒီလမ်းသွားလမ်းလိုက်နေနားထောင်နေသူဆိုရင်တော့အဲလိုက်ပါပြီးတော့မျောလို့ရပါတော့မဟုတ်ဘူးကျွန်တော်တို့မျိုးဒီမျိုးရေဒါတွေပဲဖြစ်ဖြစ်ကျွန်တော်တို့အချိန်တချင်းတစ်ပုဒ်ကိုအချိန်ပေးနေတယ်ဒီရောက်ဆိုရင်တော့မျောသွားလိမ့်မယ်ဒီအချိန်ပြောအဓိကကျွန်တော် story ထဲနေမှုရမယ်ခုနကပြောလိုမျိုးပဲအောင်မြတ်ကနေကျွန်တော်တို့ပုံမြင်တပုတ်ပြောပြနေလိုမျိုးဒါမို့ရင်တူသွားခဲ့တဲ့ခီးတစ်ခုအတွေ့အကြုံတစ်ခုကျွန်တော်တို့ပြောပြနေတဲ့မူတစ်ခုကျွန်တော်ရားလိုက်ပြီဗျအဲ့ဒါတစ်ခုကသိကြရတယ်သိမလားအဲ့ဒီမှာမှပြောမယ်ဆိုရင်ဒီတူဒီမှာအခုပေါ့နော်ပန်းဝယ်တဲ့အချိန်မှာပဲမင်းလက်နဲ့ထိတဲ့ပန်းပိုးပြီးမှုေးသွားတယ်ဆိုရင်တော့တင်စားရတယ်တကယ်ကစိုင်းတယ်ကွာသိမလားပန်းဆိုတဲ့အရာမှုေးတယ်မှန်တယ်အဲ့ဒီမှုေးတဲ့အရာကိုပြောဆိုမင်းလက်နဲ့ထိတဲ့အခါကျဒီပန်းလေးကပိုပြီးတော့လန်းသွားတယ်ပိုပြီးတော့ဒီမှွေးွားတယ်ဆိုရဲတဘောမှာဖွဲ့ကျူးထားတာတီးကုန်းထားတာတကယ်မှဆောင်ရမ်းဖိုင်တယ်အောင်မြတ်ဟုတ်ပြီအောင်မြတ်ကိုကျွန်တော်အင်းလေးတို့တချင်းနဲ့ပဲကျွန်တော်တီးခဲ့တာမဟုတ်အောင်မြတ်ရဲ့တို့စာပြောတတိထားမိခဲ့တဲ့တချင်းကတော့ကျွန်တော်တို့ရဲ့ဝိပါကဆိုရဲဒီတချင်းနဲ့ကျွန်တော်စာပြီးတော့တီးခဲ့တာပါเนาะအဲ့ဒီချိန်မှာထွက်ခဲ့တာကအဲအဲ့တော့ငါကျွန်တော် AGC တခုမှကျွန်တော်အလုပ်လုပ်နေတော့ပေါ့နော် AGC တခုမှလုပ်လုပ်နေတဲ့အချိန်မှာမှာအဲ့အမေမြဆိုတဲ့ဟာကိုနားကြည့်အောင်အဲ့ဝီပါကဆိုတဲ့ချင်းမှာတကယ် fine တဲ့ဟာဒီပဲအဲ့မှာမှာပြောမှဆိုရင် music arrangement ပါလေသွားကြည့်ရ music ကိုလည်းသူကိုယ်တိုင်ပဲဖြုတ်ထားတာအခုအင်းလေးတို့တချင်းပါလေ music ကလည်းသူကိုယ်တိုင်ပဲရေးတာလည်းသူကိုယ်တိုင်ပဲအဲ့ဒါသူ့ရဲ့တကယ်အားသာချက်တကယ်မှ fine နောက်ပြီးတော့အမေမြကဒီကျွန်တော်သိရတော့ပေါ့နော်မာကောင်းနဲ့မားနေတယ်မားလဲဆိုရင်ကျွန်တော်ပြောပါဦးရတယ်စိတ်မဆိုးဘူးကျွန်တော်သိရတော့သူဒီအိမ်မက်ဆိုရမှာလေသူပြန်ခဲ့ဘူးတယ်ကျွန်တော်သိရပြောမှဆိုရင်အဲ့လိုပြန်ဝဲမှာပြန်နေပြန်ဝဲမှာတော်တော်များများဒီကိုယ်ပိုင်တဲ့ချင်းကိုမရေးတတ်ကြဘူးမရေးနိုင်ကြဘူးအဲ့တော့ပြောမယ့်ဆိုရင်ကိုယ်ပိုင် creation မရှိတဲ့အခါကျတော့ပြောမယ့်ဆိုရင်ပြန်ဝဲဝင်နေတာပျောက်သွားခဲ့ရတယ်ဗျာဒီမြန်စုရရပဲရတဲ့ခဏပဲပျောက်သွားရတယ်ဗျာဒီမြန်ဒါပေမဲ့အောင်မြတ်ကကျတော့အဲ့လိုမဟုတ်ဘူးသူတဲ့ချင်းကိုဗျာသူကိုယ်တိုင်ရေးနိုင်တယ်အဲ့ဒါတကယ်မှဆောင်ရမ်းကောင်းတယ်အဲ့ဒီအပြင်မှာပြောမယ့်ဆိုရင်ဒီ music ဘိုင်းကမစားသူကိုယ်တိုင် creation လုပ်နိုင်တယ်အဲ့ဒါတကယ် fine တယ်သိမလားအဲ့ဒါတကယ်ကမှဆောင်ရမ်းဖိုင်းဖို့ကောင်းနောက်ပြီးတော့ဒီအောင်မြတ်ကအရှင်းပါတယ်ဗျဒီဇလန်တွဲ CV ပေါ့နော်တခါရိုက်ခဲ့ဘူးတဲ့အဖြူရောက်တက်ကွက်ဆိုတဲ့ CV တခါရိုက်ခဲ့ဘူးတဲ့အချိန်မှာအဲ့ဒီအောင်မြတ်တချင်းမဆိုတာကိုအောင်မြတ်တချင်းအင်းငယ်ရဆိုတာကိုမသိခဲ့တဲ့ audience တွေရှိတယ်သူရဲ့ပတ်သက်တွေထဲမှာရှိတယ်ဒါပေမဲ့အဖြူရောက်တက်ကွက်မှာမှာအောင်မြတ်ဆိုတာကိုစာပြီးတတိထားမိခဲ့ကြတဲ့ audience တွေရောအောင်မြတ်ဟိုးအင်းငယ်ရနေပြီးတော့တချင်းဆိုပါလားဆိုတာသိခဲ့တဲ့ audience ရောကအဲ့ဒီအဖြူရောက်တက်ကွက်တွေနဲ့ပေါင်းတဲ့အခါမှာတော်တော်များသူရဲ့ audience ကပိုပြီးတော့များလာတယ်အမားဆိုရယ် fan page ကြီးဘာလေးနဲ့တော့မှဖြစ်လာတာဖြစ်တဲ့အတွက်တကယ်တော့ပီရှိဖြစ်ပါတယ် my brother အဲ့အဖြူရောက်တကယ်ပဲ season 1ထွက်တယ် season 2မှသူမပါဘူးအကြောင်းမျိုးကြောင့်ပေါ့နော်ဒါထားလိုက်တော့တွေ့ရကိစ္စအဒီကပြောမှဆိုရင်အခုဒီအင်းလေးလူတစ်ချင်းမှာ6 million ဖြစ်ပါတယ်ဒါတကယ်တော့ပီရှိလို့ပါတယ် my brother အဒီကပြောမှဆိုရင်ဒီ6 million ဆိုတဲ့ဟာကကျွန်တော်တို့မကောင်းဖြစ်လာတာကောင်းပါတယ်တဖြည်းဖြည်းချင်းတော့ကျွန်တော်ဟိုကျွန်တော်တို့ရဲ့ audio ကျွန်တော်ဆွဲခေါ်ပါမှာပေါ့နော်အဓိကဒီ6 million ဆိုတာကကျွန်တော်တို့ကမ္ဘောဒီးယားလို့နိုင်ငံမျိုးနဲ့ပဲကျွန်တော်ပြောပြမယ်ကမ္ဘောဒီးယားနိုင်ငံမျိုးမှာ6 million ဆိုတာတကယ်တမ်းဆိုတာဘာမှမဟုတ်တို့တွေသိလားဒါနှိမ်ပြောတာမဟုတ်ဘူးเนาะ6 million ရတာကိုကျွန်တော်တကယ်အပြီးရှိဖြစ်တယ်သိလားဒီကကျွန်တော်ဒီက audience ဆိုကျွန်တော်ပြောပြချင်တာကကိုတကယ်သဘောကျတဲ့ artist တယောက်ကိုကျွန်တော် supporting ပေးမယ်ဆိုကျွန်တော် YouTube မှာ VPN လေးခံပြီးတော့ကျွန်တော် supporting ပေးတဲ့ယုံနဲ့တော်တော်လေးကိုအဆင်ပြေတယ် artist တယောက်အနေနဲ့ payment တွေကအဲ့ကနေပဲရတာတီးရကျွန်တော်လက်လန်းမီယာ streaming app တွေကိုကျွန်တော်နားထောင်လို့ရတယ်အခုဆို local app တွေပေါ်လာတယ် international platform တွေတော်တော်များများလေးဒီတည်လာကြတယ်ပေါ့နော်အဲ့ဒီမှာမှကမ္ဘောဒီးယားမှာဆိုရင်ကျွန်တော် stream တာဘယ်မှာ stream လဲဆိုအများဆုံး stream တာဘယ်မှာ stream လဲ YouTube မှာသွား stream တာ YouTube မှာ stream ရဖြစ်တဲ့အတွက် YouTube မှာ ever ဖွင့်နေတာဖြစ်တယ် YouTube မှာပြောမယ်ဆိုရင်ဘောက်တွေလမ်းမာတယ်ဖွင့်တယ်ဘောက်တွေပိုင်းနေဖွင့်တာပဲဒါပေမဲ့ဒီကောင်ကတာပါ YouTube မှာဖွင့်တာကျွန်တော်စီရတွေကဟာကြာ download ဆိုရင်ဖွင့်တာဘောင်းနဲ့စပြာနဲ့ကူကြီးဖွင့်တာလို့ကြာတော့ artist တွေရောဘာမှမရဘူးအဲ့ဒါရအဆင်မပြေဘူးကမ္ဘောဒီးယား audience ဒီ YouTube နဲ့တရားဖွင့်တာဖြစ်တဲ့အတွက်တိုးစီမှာ view ကခဏနဲ့တက်တယ်။အချို့ artist တွေဆိုရင်ဟိုတရက်တော့မပြေသေးဘူး။ 1 million အသာလေးရနေတယ်။အဲ့မျိုးတွေရှိတယ်။တကယ် talent ရှိတဲ့ artist မျိုးဆိုရင်တိုးစီမှာရှိတဲ့ကမ္ဘောဒီးယား audience ကတကယ်လုံးဝ supporting မေးအဲ့ဒီဘက်တော့တကယ်ရန်ကျွန်တော်တို့အတူယူရမှာပေါ့နော်။အခုအောင်မြတ်ဒီ6 million ဆိုရင်ပဲကျွန်တော်အမှန်တကယ်ဆိုကျွန်တော်တကယ် streaming မှာ stream ဆိုရင်ကျွန်တော်တို့6 million ဆိုတာကိုကျွန်တော်တို့ဟိုနှစ်ပတ်နဲ့တော့ကျွန်တော်ယူလို့ရတယ်။ကမ္ဘောဒီးယား audience နဲ့ကျွန်တော်နိုင်ငံက audience လူဦးရေနဲ့ကျွန်တော်ရှင်းကြည့်နော်ကမ္ဘောဒီးယားလူဦးရေ audience ကကျွန်တော်မြန်မာနိုင်ငံရဲ့ထောက်ဝဲလူဦးရေရောက်ပဲရှိတယ်ကျွန်တော်မြန်မာနိုင်ငံမှာလူဦးရေ3,500ကျော်ရှိတယ်ကမ္ဘောဒီးယားမှာလူဦးရေ25,000လောက်ဝန်းကျင်ပဲရှိတယ်ရှင်းကြည့်အများကြီးกว่าဟုတ်တယ်ဟုတ်ကမ္ဘောဒီးယားမှာ1 million subscriber artist တွေနေတာမဟုတ်
ရိုက်တိုက်လို့မကုန်ကျွန်တော်တို့နိုင်ငံမှာဝမ်မီရဲ့ဆက်ခွိုက်ပါပြည့်တဲ့ artist တော့တယောက်ပဲဗျာ AGC တွေပါရဲ့ရှီကောင်းရှိနေတယ်တည်လား artist channel ဆက်ခွိုက်ပါကျွန်တော်တယောက်ပဲဗျာတတော်များကဒီ save button မှာပဲပြီးွားကြတယ်ဒီ go button တော့ကျွန်တော်မရောက်ကြဘူးတည်တယ်တော်တော်လေးတော့တိုင်နေကြတယ်ပေါ့နော် okay let it be ထားလိုက်တော့ဒါတော့ဟိုကခင်ဗျားတို့ပြောပြတယ်ဒါစကားရင်းနေများပါကျွန်တော်ဆက်သွားမယ် let's go အကြောင်းကတော်တော်လေးမှမိုက်တယ် In little humility, all yet alone, not a car or car. Minber, Kakanza, the Kusoya, Lutia, cannot a show in Kongjim home, Lily, oh, no. Joda, Vita, Tita, hey, right in little humility, all yet alone, not a car or car. Minber, Kakanza, the Kulina, Taludia, cannot a show in Kongjim home.ပါဘုမပရလာအောင်မင်းမြဘာထားလဲဒီကောင်မတွေကအရှင်းနေသွားတယ်ခလုတ်တိုက်တို့ချော်တယ်မလို့ဖြစ်သွားတယ်လှဲပြီးတော့ဖမ်းပြီးဆွဲလိုက်ဒီလှဲပြီးသိပြီဒီလိုဖြစ်သွားရင်ရပြီလေအဲရီပြက်လိုက်တော့ပြီးပြီလေအဲ့တော့မှအောက်ကနှခင်းမှာဖိပြီးတာအတော့ဘာထားလဲနော်ဟမ်ဘာထားလဲလို့ Just get it, man, my brother. Let's go.My brother, I'm in it. No, what? Stay in the bubble, it's really a bang, you know? What did you do that?ကမနီယာနေပြီးရရှိမှသွားနေတယ်မှာခလို့တိုက်ပြီးချော်နေမိမှာအတဆိုင်ဖဲဆွဲလိုက်ဒူရီကြည့်ရည်အဲ့ဒါကြည့်ပြီးတော့အဲဒူရီလှဲ့ပါရည်သူကဒူရီကြည့်ရထားတော့သွားရှုံးတော့ထားတော့ဘာမှသွားရှုံးလို့မရဘူးစကီတေးရရှိရတယ်ထော်ပါသူကမှနမဲ့နဲ့ချုပ်ပြီးရအဲထားတော့သွားရှုံးလို့မရဘူးတကယ်လို့ပြအထအထဒါပဲလေသွားမလုံးနဲ့နော်ကျွေးတဲ့ကျွေးရပါပဲလားမလုံးနဲ့โอเคဆက်သွားမယ်See the jalude ele gatle sunane jare jagamya he opjoge vare jobura kaumare wane ya bienne atay phin man matya long twa jopu seine ye jayabu rong ni bi khu tye pi twa yeYaya lo chokai lo ngapte ya wa ni Ngate le tey na di Tu le wa ne ne bi Sa shou ya me ni Di Chano kuna chano ashe ya vasma Byoge lo miyo vema no Di second vasma jado Tu ni ne ya Di first Padma dong vasma jado Tu inle wo lare Ache mama Tu di ကျစီတွေဝယ်တယ်ပေါ့အင်းလေးကိုရောက်လာတဲ့အချိန်မှာတွေ့ကြုံခဲ့ရတဲ့အတွေ့အကြုံတစ်ခုကိုသူပြန်ပြောတဲ့နေရာပုံစံတစ်ခုနဲ့ပြောတယ်အခုကျတော့ဒီဒုတိယပိုက်မှာကျတော့သူအင်းလေးကနေပြီးသူပြန်ရတော့မယ်ဗျာသိမလားကိုတဘောကြတဲ့အင်းလေးသူနဲ့လည်းခွဲခွာရတော့မယ်သူနဲ့ကိုနဲ့ကြမ်းမာတယ်ပဲဒီတန်ရောစင်ဒီအမှတ်တရရှိတာဖြစ်တဲ့အတွက်သူလည်းဝန်းနေနေပြီကိုလည်းဝန်းနေနေရပြီဆိုတော့အထီးကပြောမဲ့ဆိုရင်သူပြန်လာတော့ပြန်ရမယ်သိမလားဒီအင်းလေးကနေပြီးသူပြန်လာတော့ပြန်ရတော့မှာသိမြအဲဒီဒီတရပြီးနောက်တရဆိုသူကပြန်ရတော့မယ်အဲ့လိုမျိုးမှာတော့တော့ပြောမယ်ဆိုရင်ဒီအခုလေပေါ်မှာသူတို့ဒီမော်တာဆက်ကြောသူအတန်တွေစုနေတဲ့အချိန်မှာသူအော်ပြောခဲ့ရတာတွေကတကယ်အမှတ်တရတွေပြအဲ့အမှတ်တရတွေကဘယ်လိုမှမဖြောက်လို့မရဘူးသိမလားအဲအဓိကအဲ့ဒီအကြောင်းကသူအနေနဲ့ပြင်ပြီးရေးတာတကယ်အဓိပြောတာဖိုင်းပြောရရင်မဟုတ်ဘူးမြောက်ပြီးပြောရရင်မဟုတ်အောင်မြတ်လူ sorry အောင်မြတ်လူတော့ဖြစ်ပါတယ်အောင်မြတ်မြတ်တကယ်မိုက်တယ်အင်းလေးသူတချင်းမှာတကယ် story ထဲဝင်မှုအပြည့်ဟုတ်တယ်ရာကျွန်တော်ခုနကပြောနေမှာကျွန်တော်ရှေ့မှာအောင်မြတ်ကိုတိုင်ကနေပြီးတော့သူတွေ့ကြုံခဲ့ရတဲ့တွေ့ကြုံတစ်ခုဖြစ်တန်းခဲ့ရတဲ့အချိန်ကာလတစ်ခုကိုသူပြောပြနေလို့မျိုးသူရဲ့ audience ကိုချပြနေတာဗျာမြင်ကျွန်တော်ကတော့ဒီလိုမျိုးတွေဖြစ်ခဲ့ဘူးပါဆိုတော့သူက artist တယောက်ဖြစ်တဲ့ဆိုတော့သူကနေပြီးတော့သူ music နဲ့သူချပြတယ်
ချက်ပြနေချိန်မှာအာ audience ကနေပြီးတော့နားထောင်ပြီးတော့တကယ်မျောဝမယ်ဆိုရင်ခင်ဗျားတို့မျိုးလုံးထဲမှာကွက်ကွက်ကွက်ကွင်းကြီးကိုမြင်နေရမယ်အင်းလေးရဲ့အင်းလေးကိုကိုယ်နဲ့မရောက်ဘူးပဲမဲ့သူ့ရဲ့ music video မှာသူရိုက်ပြထားတာအဲ့ဒါအောင်မှာကျွန်တော်မျောပါပါအောင်ရတယ်အောင်မြတ်အောင်မြတ်သူတို့ပဲစိတ်ပါးစပ်တဲ့ဆွဲအောင်မြတ်နေမှာကျွန်တော်တို့ဝင်ပြီးခန့်စားပေးလို့ရတယ်ဗျာသိလားတကယ် story telling မှုအပြည့်ပုံမှာရတယ်အောင်မြတ် man brother တကယ်မိုက်တယ်အချောင်းရတကယ်မှ fine တယ်နောက်ပြီးတော့မြင်းစွဲပေးတာကကျွန်တော်တို့ဖိုးချနေပြီးတော့ဆွဲပေးတာရတယ်။ music ကလည်းသူကိုယ်နဲ့လုပ်ထားဖြစ်တဲ့အတွက်အစအဆုံးသူကိုယ်နဲ့ arrangement လုပ်ထားတာတကယ်တော့ဆောင်ရမ်းကြီး fine ပါတယ် my brother တကယ်မိုက်တယ်။အမေမြတ် let's go ။ကောင်းများလာတေချာဆုံးဖြစ်ရမည်။ you need to make it your own and alone not a call remember ကကန်လာတဲ့ကိုဆောင်ရတဲ့လူတရားခဏတစ်ပြုတ်chorus ကအသက်ပဲအဲ့ဒီ chorus ကအသက်ပဲ chorus ကတကယ်ဟိုမှာမိုက်ကြိုးစားပြီးတင်လာခဲ့ပါမယ်အင်းလေးသူရဲ့ဟဲ့ဗျာတကယ်မှ fine chorus ကတကယ်ပါစထဲမှာဆွဲသေးတယ်တကယ်ဆောင်ရမ်း fine တယ်ကျွန်တော်တို့မဆိုပြတော့ကျွန်တော်တန်ရာခွေးကလှဲနေတဲ့တန်ဖြစ်နေတာဖြစ်တဲ့အတွက်တကယ်ဆောင်ရမ်း fine let's go ဟိုကြည့်ဟောအခုနေကြပန်းကြီး fuck on man ဆောင်ရမ်း fine တယ်ရိုက်ထားတဲ့ဒီ background တွေကတော်တော်လေးမှမိုက်တယ် music video ကလည်းပဲကျွန်တော်တို့ရိုက်ထားတာတော်တော်လေးမှ color grading နဲ့ချိန်ထားတာလည်းအဆင်ပြေတယ်ကြည့်ရတဲ့ audio စီရတော်တော်လေးမှမျက်လုံးပတ်တာတာမစတော့ကေဘမရှားတယ်ပေါ့နော် fine လေလဲတယ်တော့ကျွန်တော်ပြောခဲ့ဘူးပါလေအရှိမအောင်မြင်မှကျွန်တော်ပြောတာမှာကျွန်တော်အရှိမတခြား artist တွေကိုပဲကျွန်တော် highlight တွေလုပ်ခဲ့ဘူးတယ်ကျွန်တော်နိုင်ငံမှာပြောမစရ international ရေမောင်တန်းတန်းနဲ့ Southeast Asia မှာရေမောင်တန်းတန်းနဲ့ Asia မှာartist တွေရင်ပေါတန်းတန်းနဲ့ artist တွေကျွန်တော်နိုင်ငံမှာအများကြီးရှိတယ်။ရိုက်တက်ကိုမကုံခင်ဗျာရိုက်တက်မကြိုက်တော့ရိုက်တက်ရိုက်တက်လို့ကိုမကုံကျွန်တော်နိုင်ငံမှာအပေါ်ဆုံးကအမှုပြင်တာပဲတကယ်ဆောင်ရမ်းပေါ်တာဒါပေမဲ့အခုကြဘလို့ဖြစ်တာလဲဆိုတော့တကယ်အဲ့လိုရမ်းမိုက်တဲ့ artist တွေကပျောက်သွားရနေရာတွေပျောက်ကုန်နေရာပျောက်ကုန်ဆိုတာမှသူတို့ချပြတဲ့အရာတစ်ခုကသိမလားအရင်တော့မကြည့်တဲ့အခါမျိုးဆိုရင်ဘလုံးပါတရားကြီးက83လို့မရတော့ကျွန်တော်တို့ဝမ်းစာနေရှင်တာဟိုမေဝမ်းစာရှိမင်းသိလားနူးပြင်တာကိုကျွန်တော်ဘယ်တော့ပဲချစ်ပါတယ်ပဲပြောပြကျွန်တော်ဝမ်းစာနဲ့ဝါနာနဲ့ရှင်တဲ့ခါကြရင်ဝမ်းစာရဲ့တော့ကျွန်တော်မိသားစုတွေရှိမယ်ဗျာသိမလားဘလုံးမရှိစို့တုံးပြတဲ့ခါမျိုးကြရင်ကျွန်တော်ဝါနာပါတဲ့အထိနူးပြင်တာကိုကျွန်တော်ထားခဲ့ရတာပဲဘယ်လိုပဲပြောပြောသိလားအဓိကဒီဟူဒီကအားတဲ့စီကအယတနာဖို့ကောင်းလားဒီကအားတဲ့စီကအယတနာဖို့ကောင်းလားခဲဒီပြောတာကျွန်မဆိုရင်အိုးအဲ့ဒါဟိုးရင်ကလေးကဘယ်လိုဖြစ်လဲဆိုရင်တူတူရဲ့အခုအမေမြရဲ့အင်းလေးတူတစ်ချင်းကိုကျွန်တော်တို့ဒီတခြားဒေါင်းပြီးဖွင့်လိုက်တယ်ပဲထားဒေါင်းပြီးဖွင့်လိုက်တာဟုတ်ပဲငါတို့ကဒီလိုဒေါင်းပြီးဖွင့်မိတာပဲဟိုအားတဲ့စီကပြင်ပြီးကျေးဇူးတင်မယ်ဆောက်ထားတယ်ဘာဆောက်ကျေးဇူးရှိလို့ကျွန်တော်ကဆောက်ကျေးဇူးတင်ပေးရမှာဘာဆောက်ကျေးဇူးရှိလို့ဗျမင်းတို့ဒီလိုဖွင့်မိတာပဲငါဆောက်ကျေးဇူးတင်ပေးရမှာဘာဆိုင်လို့ဆောက်ကျေးဇူးတင်ပေးရမှာအချို့ audience တွေကဘလာပြောပြောလက်မခံတည်ရကျွန်တော်တို့ပြောပြဖွင့်တာဖွင့်လို့ရတယ်မဖွင့်နဲ့မပြောအဲ့ဒီမှာမှကျွန်တော်တို့ကနေပြီး YouTube နဲ့ direct ဖွင့်လိုက်တဲ့အခါကျရင်မတူတော့ဘူးအဲ့ဒါကြပေးမဲ့တစ်ခုရပါတယ် artist တွေအနေနဲ့ကတည်လား artist တွေအနေနဲ့ကပေးမဲ့တစ်ခုရပါတယ်တည်လားအဓိကအဲ့ဒါပဲကျွန်တော်ကမ်ဘောဒီးယားက artist တွေတော့ကျွန်တော်နိုင်ငံက artist တွေဘာလို့ရှင်းမရလို့လဲဆိုတော့အဲ့ဒါတွေကြောင့်ရှင်းမရတော့လား audience square ပါတယ်အော်ရစ်ကွာပါတဲ့ခါကျကျွန်တော်နိုင်ငံအာတစ်ကြီးကမကြံခဲ့တိမိမယ်ကြံခဲ့ကျွန်တော်နိုင်ငံကအဒူးပင်နာနဲ့ပတ်သက်ပြီးတော့အများကြီးထိုင်းတို့အဲကမ်ဘောဒီးယားတို့လာအိုတို့ထဲကျွန်တော်တို့စောခဲ့တယ်ဘာဖြစ်လို့ကျွန်တော်နောက်မှကြံခဲ့တယ်အဲ့ဒါပဲဒီမှာပြီးတော့တချို့အာတစ်တွေကကြတော့လည်းပဲအာတစ်အချင်းကြီး respect ပြောက်တာတွေရှိတယ်သိမလားဒါလည်းထားလိုက်ပါ let's go ဆက်သွားရအောင်မပြတ်တော့အောင်မြလိုက်အထာအထာ
ဒီ music ကိုအောင်မြတ်ကိုယ်တိုင်ကနေပြီးတော့ creation လုပ်တာဖြစ်တဲ့အတွက်အောင်မြတ်စိတ်ကြိုက်ကြီးပဲလုပ်ထားတယ်ဒီအစအဆုံးအောင်မြတ်ရဲ့စိတ်ကြိုက်ကြီးအောင်မြတ်ရဲ့အစအဆုံးသူကိုယ်တိုင်ထုတ်ထားတဲ့ကုန်ပစ္စည်းတမျိုးလိုမျိုးပဲတကယ်မှဆောင်ရပါ music ကိုသိချာနားထောင်ကြည့်အနောက်က music တွေဒူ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 တွေပြောမှဆိုရင်အဓိကပြောမှဆိုကျွန်တော်တို့ဒီကျွန်တော်ပြောမှကျွန်တော်တို့အင်းလေးမှာကျွန်တော်တို့လောက်ကြတဲ့ဒီဟိုကပြောမှဆိုရင်instrument တွေပေါ့နော်အဲ့ instrument တွေမှာသူအနေနဲ့တုံးထားတာတကယ်မှ fine တယ်တူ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 တဲ့ကျွန်တော်နားထောင်နေတဲ့အချိန်မှာကျွန်တော်တို့အဲ့ဒီ mood ရမှာစရမယ်ပေါ့နော် indie တူဆိုတဲ့အတိုင်းပဲကျွန်တော် indie vibe ကိုကျွန်တော်အပြည့်ဝရမယ်သူအနေနဲ့တူတူလုံးနဲ့မြဘပောင်းသွက်နေမယ်သူအကိုသူ့ရဲ့ audience ကိုသူချပြမပေးရတာတကယ်ဆောင်ရမ်း fine တယ်ဒီမြဆောင်ရမ်းနေမြောက်ပြောနေမှာတကယ်နားထောင်နေတကယ်ဆောင်ရမ်း fine storytelling မှုအပြည့်ရစေမယ်ဒီချင်းတော့အားပါခဲ့မကြည့်ရ sorry အမအမကြည့်ရလုံးပြနေတာကြည့်ရဒီမှာကြည့်ဟမ်ဒီလိုမျိုးလုံးပြနေတာဒီကဆရာတော်မကြီးကတင်းနေရစ်ကျက်လို့နဲ့သူမနဲ့ကမင်းကြောထတော့ကျွန်တော်ဆိုပြီးတော့ဒီမလားအဲ့လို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 ထားမျိုးပြည့်ဟမ်တင်းနေရစ်ကျက်လို့နဲ့သူမနဲ့ကမင်းကြောထလို့နဲ့ကျွန်တော်အဲ့အဲ့လိုထားပြည့် just get it man my brotherPotential Infinity Mountain.Infinity Infinity Mountain ကပြောမှတော့သူရဲ့အခုလက်ရှိသူဦးစီးနေတဲ့ကုမ္ပဏီပေါ့နော်အဲ့ဒီမှာမပြောရရှိတယ်ကျွန်တော်တပိနေတဲ့တွေကျွန်တော်စကားများနိုင်မယ်ဒီအခုလက်ရှိ7 million ပေါ့နော်ပြောမှဆိုကျွန်တော်တို့ဒီအောင်မြတ်မြတ်မှာပြောမှဆိုဒီအဖြူအောင်တက်ကြွေးရနေပြီးတော့စာပေးသေးတဲ့ audience တွေပဲဖြစ်ဖြစ်နောက်ပြီးတော့ဒီကျွန်တော်တို့အဲ့ဒီအိမ်မဲဆောင်ရပဲစီစဉ်မဲတော့မသိဘူးအဲ့တုန်းကသိခဲ့တဲ့အောင်မြင့်မြတ်ရဲ့ audience တွေပဲဖြစ်ဖြစ်ပေါ့နော်ဘယ်လိုပဲအောင်မြင့်မြတ်သိသိအောင်မြင့်မြတ်တကယ်တဘောကြပြီးဆိုပြီးတော့ fan page တွေထောင်ကြရဲတကယ်အပြီးချိန်ဖြစ်ပါတယ်တကယ်တန်းကောင်းပါတယ်ဒါပေမဲ့အောင်မြင့်မြတ်တကယ်တချင်းထွက်လာတဲ့အခါကျရင်ကျွန်တော် Facebook မှာနားထောင်တာတည်းကျွန်တော် YouTube မှာသွားပြီးနားထောင်ပေးစီခြင်းပါတယ်ဘာဖြစ်ဆို Facebook ကကျွန်တော်တို့အတွက်ဘာပေးမှမကျွန်တော်ဘာတစ်ခုမှမရဘူးFacebook ဆိုတော့ကျွန်တော်တို့ advertising ဗျာကျွန်တော်တို့တက်တက်ပဲကျွန်တော်ရမယ်ဗျာဒီဗျာတကယ်တကယ်နဲ့ကျွန်တော်တို့ပေးမဲ့ဝင်လာတာကျွန်တော်တို့ YouTube ဝင်တယ်ပြီးတော့တခြား international streaming platform တွေဖြစ်တဲ့ကျွန်တော် Spotify Apple တို့ပြီး YouTube Music ပေါ့နော်နောက်ပြီးတခြားတန်တယ်တို့ဘာနဲ့တကယ်လို့ရှိမယ်ပေါ့နော်အခုတော့ရဲ့ local streaming app တွေများလာပြီပေါ့နော်အဲ့ဒီမှာမှကျွန်တော်တို့အနည်းဆုံးတခြားဒီ platform တွေကိုကျွန်တော်တို့နားမထောင်နိုင်ဘူးဆိုတော့ကျွန်တော် YouTube မှာ VPN ခံပြီးတော့နားထောင်ပေးလိုက်ရုံနဲ့ไอ้อาร์ติสิไปแม่ชาวาบายเนาะเค้าเนี่ยรู้อมิเมตะชิงนาท่องจริงเลยส่วนใน YouTube คลิปหน้าพ่นเปียตีตาเราดูดีชิงโหเปียดาวอีพ่นเลยดี data เนี่ยกုံน่ะเว้ยเปียอะคือส่วนเราไอ้9มาเรา Wi-Fi เนี่ยกုံต้องนี่จ๋าบีตีเมียดีเราโมบาย data เนี่ยต้องเลยส่วนเราชาบาเลยตีเมียนาท่องจริงนาท่องจริงส่วนเป็นอาร์ติสชิงเป็นนาท่องอมิเมตะมาหมดแจ้ไจ้ได้เป็นอาร์ติสชิงเป็นนาท่อง VPN นี่ขึ้นไปแล้วนาท่องเปีย VPN ขึ้นมาก็เปียมาส่วนจ่อญาဝင်น่ะดิจ่อญานี่เปียเราก็ประเซ็นยาล่ะโอ้ไอ้တော့နောက်ဆုံးရှင်းရှင်းပြောမယ်ကိုတဘောကြတဲ့ artist ရောက်ကမရှိတော့ဘူးစုံမွားွားတဲ့ဆိုရင်တော့မငါဒီ artist ကိုဘယ်လို supporting ပေးတာလဲငါအဲ့လေငါလိမ့်ပြလုံးခင်ဗျားလိမ့်ပြလုံးနဲ့ခင်ဗျားရှင်းသင်သွားရတယ်သိမလားရှင်းပါ Raymond show ပါတယ်စာကြောက်ရောက် show ပါတယ်ဘာတွေခံစားခဲ့ဘာမှခံစားခဲ့ရတည်တဲ့ခါကျမှခင်ဗျားဆက်ခွက်ပါတော့တာပြီးလို့ तू မသိတော့ तू မသိတော့ तू မသိတဲ့ခါကျမှခင်ဗျားတာပြီးလုံးနေတယ်ခင်ဗျားအပေါ်ပဲဗျာသိမလားဟာဆို तू မသိတော့ကျန်တဲ့သူသူ့ရဲ့မိသားစုတွေဘာတွေကကောင်းသားပါလိမ့်မယ်ဒါပေမဲ့ तू ဘာမှမသိခဲ့ရရှိအဲ့တော့ရှိနေတဲ့အချိန်မှာကို supporting ပေးတဲ့ artist ကိုတန်ဖိုးထားတာသိလား respect ထားပါဒီမြန် artist ရတယ်ပဲကိုယ့်ရဲ့ audience ကိုပြန်ပြီး respect ထားပါဒီမြန်
အကောင်ကကိုင်းကျူးမီကျုံကိုင်းမီနေပဲကျွန်တော်တို့ကဒီ industry ရဆက်ပြီးဒိုးနေရမှာပြီးတော့ artist အချင်းချင်းလည်းပဲ respect တာပါသိရမလားအဓိကအကောင်ကကိုင်းကျူးမီကျုံကိုင်းကျွန်တော် industry ရချင်းချင်းလေးတစ်ချိန်မို့ကျွန်တော်တစ်ချိန်မို့တစ်ချိန်ကျွန်တော်ပြန်ပြီးတော့စုံကြမှာအဲ့ချင်းကြာရင်ခင်ဗျားတို့ကနက်နက်ပြက်စရာခင်ဗျားဖြစ်နေပြီဒီ respect အဓိကကြာရင်အရေးကြီးက respect audience ကလည်းပဲကို artist ကို respect ပေးရမယ် artist ကလည်းငါ artist ဆိုတဲ့စိတ်ကြီးဆိုရတဲ့ကိုယ့်ရဲ့ audience ကိုတို့နဲ့ audience ဆိုတာဒါသူကငါ့ကို supporting ပေးနေ supporter တွေပါဆိုပြီးတော့အဲ့လိုမျိုး respect ထားရမယ်အကောင်တော့ကိုင်းကျုံမီကျုံငမ်းမီနဲ့ကျွန်တော်တို့ဒိုးရမှာဟင်ဗျအဲ့တော့ပြန်ဆုံတွေ့ရခါကျရင်ကျွန်တော်မျက်နှာပြက်စရာရေကျွန်တော်တို့မဖြည့်စေချင်ဘူးအဲ့တော့အမေမြဲအင်းလေးတူဒီထက်ပို့ပြီးတော့ stream ပေးနေတယ်ဆိုရင်ကျွန်တော် YouTube မှာတာယူရ stream ပေးလို့ရရတယ်10 million အခုပြောမှဆိုကျွန်တော်တို့ဒီမှာတော့100 million ပြည့်တဲ့ artist တော့ကျွန်တော်မသွေးဘူးသေးဘူးပေါ့နော်ကျွန်တော်လေးတာဘူး research အားနေတာဖြစ်ကောင်းဖြစ်နေမယ်100 million ပြည့်တဲ့ artist တော့ကျွန်တော်မသွေးဘူးသေးဘူးဒါပေမဲ့တခုပြောပြမယ် time မှာရှိပါတယ်နော်ကျွန်တော်တို့ကမ္ဘောဒီးယားမှာရှိပါတယ်ပြောမှဆိုကျွန်တော်ဒီ music industry ကကျွန်တော်တို့ South East Asia မပြောပါနဲ့ကျွန်တော် ASEAN မှာတော့ကျွန်တော်တော်တော်လေးဥမာတိုးနေရတာပါ ASEAN မှာတော့နည်းနည်းဘောင်းဝင်ချင်လို့ဖြစ်နေပါတယ် Okay ထားလိုက်တော့ let me okay my brother အမေမြဲအဲဒီထက်ပို့ပြီးတော့ကောင်းတဲ့တချင်းတွေအကြောင်းအရာတွေနဲ့ပို့ပြီးတော့ထုတ်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အင်းလေးတူတချင်း10 million ကျော်တဲ့အတွက်တကယ် appreciate ဖြစ်ပါတယ် my brother okay ဒီနေ့ reaction တွေကတော့ဒီတော့ပါပဲအားကြီးစုပေးခဲ့ကြလူတယောက်ချင်းတယ်ကိုကျေးဇူးတင်ပါတယ်ကျွန်တော် now reaction video မှာကျွန်တော်ပြန်ဆုံးတွေ့ကြပါမယ်ဒီ video တွေတော့ဒီ reaction video တွေတော့ကြားရဆိုရင်ကျွန်တော် channel နဲ့ Facebook page ကို like subscribe follow လုပ်တာဘူးမေးပါနဲ့ကျွန်တော်ရဲ့စကားများတာနည်းနည်းများပါတယ်အမေမြဲတချင်းအမေငယ်ရရှိတာဟို3မိနစ်ဝင်ချင်း4မိနစ်ဝင်ချင်းကျွန်တော်စကားပြောတာခင်ဗျများတယ်အဓိကပဲဒီက audience ကိုဖြစ်စေချင်တယ်အဲ artist တွေကိုဖြစ်စေချင်တယ်ပေါ့နော်အဲကြောင့်စကားလေးများပါတယ်โอเคဒီ video ရှင်းတော့ဒီပါပဲအားလုံးကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တော့နိုင်နေပါ